အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီအခုလက်တလောပေါ့နော်ကျွန်တော်ဒီ YouTube channel မှာ video file လေးတွေမတင်ဖြစ်တာတော့အချိန်လေးနေကြာနေပြီဖြစ်ပါတယ်အခုကတော့ကျွန်တော်ဒီ line အနေငယ်ပြန်ရတဲ့အတွက် video file ကိုကျွန်တော်ဆက်လက်တင်ပေးဖို့ရှိပါတယ်ကျွန်တော် YouTube channel လေးကို subscribe လုပ်ပေးထားတဲ့တကယ်ကြီးနဲ့အားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်အခုဒီတစ်ခါကျွန်တော်မျှဝေပေးမှာတော့ကျွန်တော်ဒီ YouTube ထဲမှာရှိတဲ့ video file တွေကိုပေါ့နော်ကိုကြိုက်နေတဲ့ video file တွေကိုဒီကိုဆိုတာ download ဆွဲရနည်းလမ်းတွေကိုမျှဝေပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီ software တစ်ခုတော့အသုံးပြုရပါမယ်အဲဒီ software ကတော့ကျွန်တော်ဒီ video ဒီ software ပေါ့နော်ဒီ software လေးကိုအသုံးပြုရမှာဖြစ်ပါတယ်ဒီ software လေးကိုဘယ်နေရာကနေတော့ရမလဲဆိုတော့ကျွန်တော်တို့ဒီ Play Store ကနေတော့ပြီးတော့ကျွန်တော်ယူရပါမယ် Play Store ကိုဖွင့်လိုက်ပါမယ်ဒီ Play Store ရဲ့အပေါ်ဆုံး search ဆိုတဲ့နေရာမှာ YouTube video download app ဆိုပြီးကျွန်တော်ရှာလိုက်ပါမယ်ရှာလိုက်လို့ရှိရင်ဒီအောက်ဆုံးမှာကျွန်တော်ပြပါမယ်ဒီအောက်ဆုံးမှာalso nane software ကတော့အများကြီးရှိပါတယ်ကျွန်တော်စာရတဲ့လောက်ကတော့အခုကျွန်တော်ပြတဲ့ဒီ software ကတော့အရင်တုံးပြလို့ကောင်းတယ်ပေါ့ဗျာအဲဒါကြောင့်ကျွန်တော်မျှဝေတာဖြစ်တယ်sorry ကြောင့်ပြန်ရှာကြည့်မယ်ဒီမှာဒီ software လေးဒီ software ကို Play Store ကနေတောက်လိုက်ပါအခုကျွန်တော်တော့တောက်ထားပြီဖြစ်တဲ့အတွက်ဒီမှာ open ကိုတောင်းမယ်ဒီထက်ရောက်လို့ရှိရင်ဒီလိုပေါ်လာမယ် YouTube Facebook Instagram အခုကျွန်တော်တို့ YouTube ကနေတောင်းမှာဖြစ်တဲ့အတွက် YouTube ကိုပဲနှိပ်မယ်ဒါမှမဟုတ် Facebook ကတောင်းရင်ဒီမှာ Facebook ကိုနှိပ်မယ်အခုကျွန်တော်ဒီ YouTube ကိုနှိပ်မယ်ဟုတ်ပြီ YouTube ကိုဝင်လိုက်တာနဲ့ကျွန်တော်ဒီလိုပေါ်လာမယ်ဒီထက်ကကျွန်တော်တို့ကြိုက်နေတဲ့တခြင်းတစ်ပုဒ်ကိုဖွင့်လိုက်မယ်ကိုတောင်းယူမဲ့တခြင်းတစ်ပုဒ်ပေါ့ဗျာတောင်းယူမဲ့တခြင်းတစ်ပုဒ်ကိုဖွင့်လိုက်မယ်ကိုဒီတခြင်းဒီတခြင်းကိုကျွန်တော်ဖွင့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအောက်မှာအနီရောင်မြားလေးဒီနေရောင်မြားလေးကိုနှိပ်လိုက်မယ်ခဏဆောင်ပေးရမယ်သူကဒီလိုပေါ်လာမယ်အပေါ်ဆုံးမှာ download လုပ်မယ် quality audio အပေါ်ဆုံးမှာကြာတော့ mp3 တောင်းခြင်းလဲဒီမှာအပေါ်ဆုံးက free download ကိုနှိပ်လိုက်ရင်ရမယ်အလယ်မှာကြာတော့ download လုပ်မယ် quality video mp4 360သူရဲ့ quality ကတော့360အောက်မှာကြာတော့ download high quality video and audio view option ဒါကကြတော့ကျွန်တော်ပတ်စံနဲ့ဝယ်ရမှာကျွန်တော်ပတ်စံနဲ့ဝယ်ရမှာကျွန်တော်လို့ဆိုရင် free အသုံးပြုခွင့်မပေးသေးဘူးပေါ့ဗျာအဲ့လိုသဘောမျိုးအဲ့ဒါကြောင့်ဒီမှာအလေကဟာ download လုပ်မယ် quality video mp4 ဆိုတာကိုကျွန်တော်ဒီမှာ free download အနည်းအောင်အားလေးကိုချက်နှိပ်လိုက်မယ်ဟိုကျွန်တော်ဒီ video file လေးကိုသူပေးထားတဲ့ second ဆောင်းကြည့်ပေးလိုက်မယ်5 second ပြည့်ပြီဆိုတော့ဒီပုံမှာဒီချက်ချီခက်လေးကိုနှိပ်ပေးလိုက်မယ်ပြီးရင်ဘယ်လိုတော့ထပ်နှိပ်လိုက်မယ်ထပ်နှိပ်လို့ရှိရင်သူdownload ဆွဲခွင့်ပေးမယ်ပေါ့ဗျာဒီမှာ video audio ကျွန်တော် video download ဆွဲမှာဖြစ်တဲ့အတွက်ဒီမှာ video ဟုတ်ဗျာပြီးလို့ရှိရင်ဒီမှာအပေါ်ဆုံးမှာ okay
okay ကိုနှိပ်လိုက်မယ်နှိပ်လိုက်တာနဲ့ဒီမှာကျွန်တော်တို့ download ဆွဲတာတွေ့ရမယ်ဒီမှာ tap for detail နှိပ်လိုက်မယ်ဒီမှာခဏလေးပြ download ဆွဲတာအရင်အမြန်တယ်ရောဒီမှာ download ဆွဲပြီးတော့ပြီပေါ်ကျွန်တော်ဗီဒီယိုဖိုင်အရင်မြန်တယ် download ဆွဲရတာအဲကြောင့်ဒီ software လေးအသုံးပြုလို့အရင်ကောင်းတယ်ကျွန်တော်ကတော့ဒီ software လေးကိုလည်းအသုံးပြုနေပေါ့အသုံးပြုနေတာပေါ့ဗျာကျွန်တော်တို့ download ဆွဲပြီးတော့ခဏလေးပဲပြီးလို့ရှိရင်ကျွန်တော်ဒီပြန်ထွက်မယ်ဆိုရင်ဒီမှာမြလေးကိုထည့်နေလိုက်မယ်ရောဒီမှာကျွန်တော်ကြိုက်တဲ့ဗီဒီယိုဖိုင်ကိုကျွန်တော် download ဆွဲလို့ရတယ်ကျွန်တော်အဲ့ဒါကိုဒီကနေ့ပြပေးတာဖြစ်တယ်တကယ်ချင်းအားလုံးပဲအဆင်ပြေရပါတယ်ခင်ဗျာပြီးလို့ရှိရင်ပြန်ထွက်လိုက်